ဒီဗီဒီယိုလေးမှာတော့ family create လုပ်တဲ့အချိန်မှာဒီ form state ထဲကနေပြီးတော့မှအမားတို့သုံးခဲ့တဲ့ instruction နဲ့ plan နဲ့ပြောပြီးသွားပြီ instruction က opening တွေဖောက်တုံးကပြောခဲ့တယ်ဒီ plan ကကြတော့အမားတို့ switch ဆွဲတုံးကပြောခဲ့တယ်ပြီးတော့အခုမှ revolve နဲ့ switch ကိုဆွဲကြည့်ရအောင်အဲ့တော့ revolve ကိုဆွဲကြည့်ရမယ်နော်အဲဒါဆိုရင်ပထမဆုံး elevation view တစ်ခုခုကိုသွားမယ်ပြီးတော့မှ revolve ကို click ပြီးသွားလို့ရှိရင်သူမှာပေါ်လာမယ့်ဟာကြတော့ boundary line နဲ့ axis line ဆိုပြီးနှစ်မျိုးဆွဲရမယ်နော်နှစ်မျိုးဆွဲရမယ်ဆိုတော့ပထမအောင်ဆုံးတော့ boundary line ကိုဆွဲမယ် boundary line ဆိုတာကကြတော့ဟိုမှာပန်းအိုးလေးဆွဲကြည့်မယ်နော်ပန်းအိုးလေးဆွဲကြည့်မယ်အဲ့ဒီဘာ parameter မှမပါဘူးနော်ဒီ revolve ကိုနားလည်အောင်လို့ပဲပြပြပေးရပါအဲ့တော့ဒါလေးကိုဆွဲပြီးသွားပြီဆိုလို့ရှိရင်ပထမအောင်ဆုံး offset ထားပါတော့ 10 mm ပထမဆုံး highlight လုပ်လိုက်လို့ရှိရင်တစ်ကြောင်းနဲ့ပဲ highlight ဖြစ်နေเนาะဒီမှာကြည့်တစ်ကြောင်းချင်းစီသွားပြီးတော့ဆွဲနေရမှာအဲ့လိုမဆွဲဘဲနဲ့ဒါလေးကို highlight လုပ်ပြီးတော့မှ keyboard ကနေပြီးတော့မှ tab ကိုလေးလိုက်လို့ရှိရင် tab ကိုနှိပ်လိုက်ရှင်ဒီမှာအကုန်လုံးဒီ line တွေအကုန်လုံးက select ပြီးသားဖြစ်သွားမယ်အဲ့ဒီအချိန်မှာ click နော် click ပြီးသွားလို့ရှိရင်ဒါလေးက click ပြီးသွားပြီဆိုလို့ရှိရင်ဒီမှာသူ့ရဲ့လိုဟိုစီမင်းစည်းကမ်းလေးတော့ရှိရပါတော့ဒီလိုကြီးပိတ်မနေအောင် close ဖြစ်ရမယ်နော်ပြီးတော့ line တွေကတစ်ခုနဲ့တစ်ခုထပ်မနေရဘူးပြီးတော့ intersection ဖြစ်မနေရအောင် intersection ဆိုတော့ line တွေတစ်ခုနဲ့တစ်ခုဒီလိုဖြတ်မနေရဘူးရယ်ဥမာဒီလိုကြီးဖြတ်နေရလို့ပေါ့နော်အဲ့လိုမျိုးကြီးဖြတ်နေရလို့လည်းမဖြစ်ရဘူးပေါ့နော်ပထမဆုံးဒီ boundary line ကဆွဲပြီးသွားပြီဆိုလို့ရှိရင်ဒီ finish ကိုမ click ပါနဲ့ဘာလို့သူဆွဲလို့မပြီးသေးဘူး boundary line ပြီးရင် axis line ဆွဲရမယ်နှစ်ခါဆွဲရမယ်အဲ့လေးကိုသတိထားပြီးပါပြီးတော့ဒီမှာ boundary line ကိုဆွဲလိုက်ပြီဒီအောက်ကကြတော့ဒီမှာ boundary line နဲ့ဒီဟိုဟာနဲ့အမားတို့ရဲ့ဒီပန်းအိုးလေးထားပါတော့ဒီပန်းအိုးလေးရဲ့ line နဲ့လုံးဝတနေရတယ်ဘာကြောင့်လဲဆိုတော့အမားကဒါအပိတ်လို့ခြင်းလို့เนาะအပေါ်ကကြတော့ဒီ line နဲ့ဒီ axis line နဲ့အမားတို့ရဲ့ပန်းအိုး line လေးနဲ့ခွာထားတယ်ဘာလို့လဲဆိုတော့ဒါလေးက opening လေးထားမှမလို့sorry အပေါက်လေးထားမှမလို့ပေါ့เนาะအဲ့တော့ဒါလေးကအကုန်လုံးဆွဲပြီးသွားဆွဲပြီးသွားတဲ့အချိန်မှာဥပမာအမားတို့ကဒါလေးကိုမဆွဲဘဲနဲ့ပေါ့နော်မိထားခဲ့တယ်ဆိုလို့ရှိရင် finish ကို click ကြည့်အဲ့မှာသူက line must be close loops လို့ဖြစ်နေရနော်အဲ့တော့ line ကပိတ်ထားမယ်အဲ့တော့ line ကိုပိတ်လိုက်တယ်နော်အဲ့ပြီးတော့မှ finish ကို click ကြည့်သူက cannot intersect each other လို့ဖြစ်တယ်အားကြောင့်မို့ပိတ်ပေးရမယ်သူကဒီလိုလည်းမဖြစ်ရဘူးပြီးတော့မှ line တွေကတစ်ခါတလေကြာရင်ဆွဲတာများပြီးတော့ထက်နေရလဲနှစ်ခါဆွဲမိရလေးနဲ့ဖြစ်နိုင်တယ်ပေါ့နော်အဲ့လိုဆိုလို့ရှိရင်လည်းတော့မရအောင်ဒီလိုမဖြစ်ရဘူးပေါ့နော်အမှသူ finish လုပ်ရှိမရအောင်နော်အဲအကြောင်းမို့လို့ဒီ overlap လည်းမဖြစ်ရအောင် intersect လည်းမဖြစ်ရအောင်ပြီးတော့ close ဖြစ်နေရမယ်အပိတ်နော်အကုန်လုံး line တွေက close ဖြစ်နေရမယ်အဲဟိုမှာ finish ကလေးချင်းဒါလေးကပန်းအိုးလေးဖြစ်သွားမယ် 3D ကိုကြည့်ကြည့်မယ်နော်အဲ့တော့ဒါလေး material MS ဆိုလို့ရှိရင် material တွေက glass ကို edit ထားပါတော့ဒီအောင်ကြီးသုံးချင်realistic ကိုပြောင်းကြည့်မယ်ဒါလေးကပန်းအိုးလေးပေါ့နော် okay ပထမဆုံး left view ကိုသွားကြည့်ပြီးတော့မှဥပမာ create revolve ဒါလေးကသဘောတရားဆွဲပြနော်ဒီမှာ axis line ကိုဆွဲမယ်နှစ်ခါဆွဲရရင်တော့ဒီမှာ axis line နဲ့ဒီအမားတို့ boundary line နဲ့တစ်ထပ်ထဲဆိုလို့ရှိရင်ဒီမှာဘာအပေါက်မှမရှိဘူးဆိုတာကိုပြချင်လို့နော်ဒီလိုအပိတ်ကြီးပဲဖြစ်နေဘာအပေါက်မှမရှိဘူးနော်ဒီအမားတို့ပေါက်လေးထားခဲ့တဲ့သဘောတရားကဟိုအဲ့လိုအပေါ်မှာအပေါက်လေးဖြစ်ပြီးတော့အောက်ကအပိတ်လေးဖြစ်နေတာပေါ့နော်နောက်တစ်ခုကကြတော့ဒီ shape ကိုပြောမယ်ဆိုရင် shape ကကြတော့
amount of double and view to me sit go click like lotion to ma the sway yame had the mu polare error sketch partner the big piece of roman the mu shape on sketch part go amount of click click with lotion go swim a land down lip on blue sweat and lay so the land down you sweaty me daro blue sweat leave it or I'll be up your upset parameter machine ပေါ့နော်အကြံပြင်းလေးပဲပြောပြပါအဲ့တော့ဒါလေးပထမဆုံး sketch part ဆွဲပြီးသွားတော့ဒီမှာထပ်ဆွဲစရာဘာမှမရှိဘူးအဲ့မှာသူက finish ကလည်းအစိမ်းရောင်လေးပေါ်နေတယ်နော်အားကြောင့်မလို့ဒီ finish ကို click လို့ရတယ် click ပြီးသွားလို့ရှိရင်သူကပထမဆုံးအမှ click ပြီးသွားလို့ရှိရင် edit profile ဆိုတာနဲ့သွားပြီးတော့ click လို့ရတယ်ဘာလို့လဲဆိုတော့ဒီ edit profile ကို click ပြီးသွားပြီဆိုလို့ရှိရင်ဆွဲ view သွားပြီးတော့မှဆွဲလို့ရပြီပေါ့နော်အဲ့တော့ edit profile မသွားမိဘူးအမှန်ကတနည်းအားမှာ click ချမိတယ်အဲ့လိုချမိလိုက်တဲ့အချိန်မှာဒီမှာ edit profile ဆိုမမြင်ရတော့အဲ့လို edit profile မမြင်ရတော့ဘာဖြစ်မမြင်ရလဲဆိုတော့တကယ်ကတော့ဒီprofile လေးကိုအမားတို့ကမဆက်လက်ထားလို့နော်အဲ့တော့ဒီ sketch pad ဆွဲပြီးသွားပြီတော့မှအမတို့ profile ဆွဲတော့မယ်ဆိုလို့ရှိရင်ပထမဆုံးသတိထားမှာကဒါလေးကို select ပါပြီးတော့မှ edit profile ကိုclick ပြီးတော့မှကိုဆွဲချင်တာဆွဲလို့ရတယ်ပေါ့နော်အဲ့တော့ပြောမယ်ဆိုရင် sweep ကို click မယ်ပြီးတော့မှ pick part ကကြတော့ငကိုရှိပြီးသား line ကိုငကိုရှိပြီးသား line ကိုဒီလိုမျိုးယူလိုက်တာငကိုရှိပြီးသား line ကို click ပြီးတော့မှအဲ့မှာလမ်းကြောင်းဆွဲလိုက်တာနော်အဲ့ငကိုရှိပြီးသား line မရှိဘူးဆိုလို့ရှိရင်အဲ့ pick part ကိုမဆွဲဘူးဒီ sketch pad နဲ့ပဲဆွဲရပေါ့နော် cancel လုပ်လိုက်မယ်ပြီးတော့ sketch pad ကိုဆွဲမယ်ဆွဲပြီးတော့ဒါလေးကအမဆွဲပြမယ့်ဟာလေးကstair လေးပေါ့နော်ဒါပါတော့ swimming pool တို့ဒီဘောလုံးပွဲတို့မှာဖြစ်နိုင်တဲ့staircase လေးနှစ်ထပ်သုံးထပ်လောက်လေးပေါ့နော်အဲ့လိုမျိုးလေးဆွဲပြမယ်ပြီးတော့ဒါ sketch pad ပြီးသွားပြီနော်ဒီမှာပြီးသွားပြီဆိုလို့ရှိရင်ဒါလေးကိုအပြာရောင်လေးဖြစ်နေတာသူက automatic select ဖြစ်နေတာအဲ့ဒါကြောင့်မို့လို့လေ edit profile click လို့ရတာနော် edit profile ပြီးတော့ left view ကိုသွားမယ်ပြီးတော့မှဒီမှာအနီရောင်လေးအဲ့ဒါလေးကိုအမားတို့ကstep လေးဆွဲမယ်ဆိုရင်175 250ဒါလေးကို tab ခုံလိုက် select ပြီးတော့မှ copy ယူမယ်ဒီအငါလေးcopy ယူမယ် multiple ကို select ထားပါဒီလောက်ပဲထားပါတော့အဲ့ဒါပြီးတော့မှသူ့ကိုအပိတ်လေးပဲထားလိုက်မယ်ဒါလည်းအဲ့ဒီတိုင်းပဲနော် close ဖြစ်ရမယ် intersect မဖြစ်ရဘူး over လည်းမဖြစ်ရဘူးဒီမှာ line တစ် line မှီပြီးတော့ finish ကလေးကြည့်သူ error တက်ပါတယ်နော်အားကြောင့်သူလည်း close ဖြစ်ရပါတယ်ဒီမှာ finish ကို click ပြီးသွားပြီဆိုရင်မပြီးသေးဘူးဒီ mode ထဲကနေပြီးမှလုံးဝကြီးထွက်သွားမှာမဟုတ်ဘူးဒီမှာအစိမ်းရောင်လေးနဲ့ cross line လေးကိုမြင်နေရသေးရဲ့ဆိုလို့ရှိရင်ဒါဒီ family ကဆွဲလို့မပြီးသေးဘူးဆိုတဲ့သဘောပေါ့အားကြောင့်မလို့ဒါဒီဟိုဟာကိုလည်းလမ်းကြောင်းမကြိုက်သေးဘူးဆိုရင်ဒီလမ်းကြောင်းကိုပြန်ပြီးတော့မှ reference level ဒီလမ်းကြောင်းပြန်ပြီးတော့သွားလို့ရပါတယ်เนาะအဲ့တော့အခုကအကုန်လုံးပြီးသွားပြီဆိုလို့ရှိရင် finish ကို click မယ်ပြီးတော့မှနောက်ထပ် finish ကို click ရပါတယ်เนาะအဲ့ဒါပြီးတော့မှဒါအကုန်လုံးပြီးသွားပြီဆိုတဲ့သဘော video သက်ကြည့်မယ်အမဟာဒီလိုအပြောင်းပြန်ဖြစ်နေတကယ်တော့ဟိုဘက်ကိုဆွဲရမှာနော်အဲ့လိုဆွဲခြင်းနဲ့ဆိုလို့ရှိရင် reference ဟိုကိုသွားမယ် edit sweep ပြီးတော့မှ edit sweep ဒါလေးကို select လိုက်နော်ဒါလေးကို select ပြီးတော့မှ edit profile ကလေးပြီးတော့မှဒါလေး
တကယ်တမ်းတော့ဟိုဘက်ကိုဆွဲရမှာဒါလေးကို highlight လုပ်ပြီးတော့မှ tab ကိုနှိပ်လိုက်ပြီးတော့ဟိုဘက်ကို mirror ခောက်လိုက်မယ်ပြီးတော့မှ not copy and check နော်အဲ့ပြီးတော့မှ finish နှစ်ခါနှစ်ရနော် finish တစ်ခါပြီးတော့မှတစ်ခါဆိုရင်ပြီးသွားပြီဆိုရင်ကြည့်ဒီလိုပုံစံလေးပေါ့နော်ခဏနေပြောင်းပြန်ဖြစ်သွားတာဒီလိုပုံစံလေး staircase ကို shape အမျိုးမျိုးဖြစ်နေတဲ့ stair ကိုဆွဲမယ်ဆိုလို့ရှင်လည်းဒီ sweep လေးကအသုံးဝင်ပါတယ်ပေါ့နော်အဲ့တော့ဒီ video လေးမှာ sweep နဲ့ blend ကိုရှင်းပြထားပါတယ်နောက်ထပ် family တွေ create လုပ်တဲ့အချိန်မှာတခုခုတွေသုံးဖြစ်မယ်ပေါ့နော်အားကြောင့်မလို့ဒီ video လေးကတော့ဒီလောက်ပါပဲ